ဟုတ်ကဲ့ဗျာကျေးဇူးပါဗျာเนาะနာမည်ခေါ်ပေးပါဦးဟိုင်တို့တဲ့ဟုတ်ကဲ့ပါအခုလောတဲ့ကျွန်တော်ရဲ့ Top Music Singer King Band လေးကိုလည်းဝယ်ရံပေးတဲ့အတွက်ကျေးဇူးတင်ပါတယ်เนาะလောတဲ့အတွက် Top Music Singer King Band လေးကိုလည်းအားပေးချစ်ခင်ပေးကြပါဦးเนาะ Follow ပေးတဲ့ပရိသတ်တွေအကုန်လုံးလည်းကျေးဇူးပါเนาะအဲ့ဒီ Band လေးကနေပြီးကျွန်တော်ရဲ့လှူချမှုတွေတင်ပေးသွားပါမယ်เนาะ Top Music Singer King Band လေးလည်းအားပေးတဲ့အတွက်ကျေးဇူးပါเนาะနာမည်ခေါ်ပေးပါအောင်ကိုကြီးတဲ့ဆက်လက်ကြိုးစားပါတဲ့ဟုတ်ကဲ့ဗျာ లైవ్ ကိုတနေ့တခါလို့မြဲနေတော့ကျွန်တော်လည်းမလွင့်ပြူကြကျွန်တော်ကြားထဲမှာသရှင်းလေးတွေရေးတာပေါ့နော်ဘုကက်လေးတွေပြန်ချင်းရတယ်လीနော်လူဆိုမြဲလေးလာနေတာကျွန်တော်အဲ့တော့မြဲလည်းမလွင့်ပြူကျွန်တော်တို့တော်တော်တဲ့သရှင်းတစ်လေးတွေလည်းကျွန်တော်ထုတ်ပေးအောင်မယ် NDV ရိုက်ဖို့အတွက်ကျွန်တော်တို့ကုတော်တော်တဲ့ကျွန်တော်တို့ NDV ရိုက်ဖို့အတွက်ကျွန်တော်တို့ပြောထားပြီပေါ့ညာနော်ကျွန်တော်ရဲ့လူဖြစ်ရကြုံတဲ့လူသားလေးပေါ့ဗျာနော်အဲ့ရောသရှင်းလေးတော့ဖြည်းဖြည်းချင်းမှထုတ်ပေးမယ်ဗျာနော်တချို့တော်တော်များများတော့ရောတွေကြိုက်ကြတာများပါတယ်ရောသရှင်းလေးလည်းရေးထားတာရှိရပါပုံစံတစ်မျိုးတည်းဖြစ်သွားမှကြောက်လို့အခုလောလောဆယ်ထွက်မဲ့တဲ့ရှင်တွေကတော့စာသားလေးတွေကတော့တော်တော်ကောင်းနေကြ။အခုလောလောဆယ်ထွက်မဲ့လူဖြစ်ရကြုံတဲ့လူသားလေးကတော့တော်တော်များများကြိုက်မယ်လို့ကျွန်တော်ထင်ပါတယ်။အာတဲ့ရှင်တွေထွက်ရင်လည်းဝင်းရံပေးကြပါလို့နော်။အာကျွန်တော်တို့တဲ့ရှင်တစ်ပုဒ်ကိုကျွန်တော်တို့အောက်ကျွန်တော်တော်တော်ကြိုးစားယူရတယ်။အရှင်တစ်ပုဒ်ကောင်းဖို့ဆိုတာကိုယ်ကိုယ်တိုင်ကြိုးစားကြည့်ရတယ်။ရေးကောင်းရမယ်၊အတီးကောင်းရမယ်၊အတန်ဆင်ပြေးရမယ်သိရမလား။သုံးခုလုံးဆင်ပြေးပြီဆိုမှပရိသတ်ရင်းနဲ့ရောက်မှာ။အရေးတော့ကောင်းတယ်အတန်ဆင်မပြေးဘူးဆိုလည်းမရအောင်။အတီးလေးကလည်းကောင်းအောင်မှာ။အဲ့လိုလေးတွေပေါ့နော်ကျွန်တော်တို့တွေကတဲ့ရှင်တစ်ပုဒ်ရဲ့ quality ကောင်းဖို့ဆိုတာအများကြီးကြိုးစားယူရတယ်။အရေးပိုင်းအတီးပိုင်းအဆိုပိုင်း NDP ပိုင်းအကုန်လုံး quality ကောင်းပြီဆိုမှပရိသတ်ရင်နဲ့ထိတာလေအခုကျွန်တော်ရေးတဲ့သရှင်တွေတော်တော်များများပရိသတ်တွေသဘောကျနှစ်သက်ကြတယ်အားပေးကြတယ်နော်ပောက်တယ်ဆိုတာအဓိကတော့ပရိသတ်တွေကစာသားတွေနဲ့ကျွန်တော်ကအကောင်းဆုံးဖြစ်အောင်ရေးတယ်အသက်ပိုင်းဆိုင်ရမလဲကိုကအကောင်းဆုံးဖြစ်အောင်ကြိုးစားတယ်ကျွန်တော်ဘယ်လောက်ကြိုးစားတယ်ဆိုတာသိတော့ကြတော့အားပေးကြတယ်ဝင်းရံပေးကြတယ်အဲ့တော့ကျွန်တော်သရှင်တွေဆိုလည်းတော်တော်များများပရိသတ်တွေကသဘောကျနှစ်သက်ကြတာပေါ့နော်ဒါပေမဲ့ကျွန်တော်အများကြီးကြိုးစားအောင်ပါပါပညာဆိုတော့ကုန်တယ်လို့မှမရှိရဘာပညာပဲဖြစ်ဖြစ်သေုပ်ဆောင်ပညာပါလေကျွန်တော်ကြိုးစားအောင်ပါအခုဆိုကျွန်တော်ဇလန်တိုလေးတွေကန်းလန်းလာတာလေးလာပြီးခြေချောက်ဆိုကျွန်တော်တို့ဇလန်တိုလေးရိုက်ကြတော့မယ်ကျွန်တော်ရဲ့သေုပ်ဆောင်မှုတွေလည်းမြင်တွေ့ရတော့မယ်အားကြိုင်နဲ့ကျွန်တော်ဝင်းရံပေးကြပါနော်အခုဆိုကျွန်တော်ဇလန်တိုလေးတွေမကြခင်မှာပရိသတ်တွေမြင်တွေ့ရတော့မှာပေါ့နော်ကျွန်တော်ရဲ့သေုပ်ဆောင်မှုတွေလည်းကျွန်တော်ကြိုးစားသွားမှာပေါ့ဗျာနော်အဆိုတွေမဟုတ်သေုပ်ဆောင်ပါလေကျွန်တော်ယုံကြည်မှုပြည့်ရှိရဗျာကျွန်တော်သေုပ်ဆောင်နိုင်နိုင်မယ်လို့ကျွန်တော်ထင်နေကိုကိုဒါပေမဲ့ကျွန်တော်သေုပ်ဆောင်နေပါ ਈ တော့သင်တန်းနေပါ ਈ တော့မတက်ဘူးဒါပေမဲ့ကိုယ့်ကိုယ်ကိုယုံကြည်မှုရှိရကျွန်တော်အခုဆိုသေုပ်ဆောင်လာတဲ့ဇကာဇလန်းလေးတွေပြိတ္တတွေလက်တင်ခံနေကျွန်တော်ရဲ့သေုပ်ဆောင်မှုသဘောကျကြတယ်အစိုးရမဟုတ်သေုပ်ဆောင်မှာလေကျွန်တော်ကိုကျွန်တော်ယုံကြည်မှုပြည့်ရှိရပါရမီပါရီလို့မပြောယုံကြည်မှုရှိရစူးစမ်းရင်စူးစမ်းရင်လည်းသေုပ်ဆောင်လာဆိုတော့ကောင်းလာတာပဲအစာပိုင်းမှာတော့မရဲဘူးဗျာသိရမလားအစာပိုင်းကျွန်တော်တို့သေုပ်ဆောင်ပထမကျွန်တော်တို့ဇလန်းတို့လေးတခုရိုက်တော့ကျွန်တော်တို့ကနည်းနည်းလေးအတွေ့အကြုံမရှိရလဲပါတော့ကတကယ်တပါအရင်နေနဲ့သေုပ်ဆောင်လာတဲ့အချိန်မှာကျွန်တော်ရဲ့သေုပ်ဆောင်မှုတွေလိုပါသေးတယ်ဒါပေမဲ့ခုနောက်ပိုင်းမှာတော့အဲ့လိုမျိုးနေများလာတဲ့အချိန်မှာတရုတ်ဆောင်လေးတွေကလည်းပို့ပို့ကောင်းလာတာပါဗျာအရင်ကဆိုတော့မဟုတ်ဘူးချေချောက်ဆိုကျွန်တော်ရဲ့တရုတ်ဆောင်တွေဒီထက်ပိုကောင်းလာမယ်လို့ကျွန်တော်ယုံကြည်ရပြန်နေပါလားအဲတရုတ်ဆောင်ပတ်လဲကျွန်တော်ဝင်းရံပေးကြပါဇလန်းတို့လေးမှလည်းမြင်တွေ့ရင်အားပေးကြပါလို့ပြောချင်ပါကျွန်တော်ကုံကျူးသားမှာရေဆိုဒီတရုတ်ဆောင်ကြီးဆိုတာကုံမင်းနာမည်ခေါ်ပေးပါတဲ့ဟုတ်ကဲ့နာမည်ခေါ်ပေးလိုက်ပါပြီနော်ကိုဝီချနာမိုင်းစင်မာလိုင်းဟုတ်ကဲ့ပါကျေးဇူးပါဗျာနမေခေါ်ပြီးပါကိုမင်းကမင်္ဂလာပါတဲ့တရှင်တိထွက်ဖို့ရှိသေးလားတဲ့ဟုတ်ကဲ့ပါတရှင်တိထွက်ဖို့ရှိပါတယ်အဲလူပြည့်ရကျော်နဲ့တဲ့လူသားတရှင်တိလေးတော့ထွက်အောင်မယ်ဗျာနော်လောလောဆယ်အကောင်လေးကတော့အန်တီဘီရိုက်ဖို့ပဲရှိတော့တယ်ပုံပြီးသွားပြီရှေ့ကျောက်တရှင်တိကတော့အများကြီးကြမှာသေးနမေခေါ်ပြီးပါဟုတ်ကဲ့ဗျာခေါ်လိုက်ပါအကြိုက်ဆုံးတရှင်ကလူဆိုတာဟာတဲ့ဟုတ်ကဲ့ဗျာအတရှင်လေးလည်းကျွန်တော်လည်းကြိုက်ပါတယ်ကျေးဇူးပါနော်နာမည်ခေါ်ပေးပါဟုတ်ကဲ့ပါနာမည်ခေါ်လိုက်ပါပြီကိုတပ်ပိုင်ပြုကျေးဇူးပါကျေးဇူးပါနော်ကျွန်တော်ရဲ့ Top Music Singer King Band လေးရဲ့အခမ်းအမှုတွေလည်းမကြခင်မြင်ရမှာဖြစ်တဲ့အတွက်ကျွန်တော်ရဲ့ Top Music Singer King Band လည်းဝင်းရံပေးကြပါအောင်နော်ကိုချိန်ဒီမှာဂီတာတီးတင်ခြင်းပါတယ်တဲ့ကျွန်တော်လည်းဆရာကြီးနေတာတော့မဟုတ်သေးပါဘူးကျွန်တော်ကိုယ်တိုင်လည်းတချို့ထင်ကြတာဒီကောင်ဂီတာတီးတင်တဲ့နေ့တင်ထားတာဘုကေတင်တဲ့နေ့တက်ပြီးကောင်းလာတာလို့ထင်ကြတယ်ကိုယ့်ဘက်ကိုကြိုးစားအားထုတ်မှုနဲ့ကောင်းလာတာကျွန်တော်တို့ကိုယ့်နဲ့တီးတတ်တဲ့သူတွေချင်းလိုက်ပြီးလေ့လာရတာပညာဆိုလွယ်လွယ်နဲ့ကျွန်တော်တို့မရအောင်ပေါ့ဗျာနော်ကျွန်တော်တို့အောက်ကနေလေ့လာတာပညာဆိုလွယ်လွယ်နဲ့မရဘူးကျွန်တော်တို့ပြပြသူချားတာပေါ့သိရမလားအဲ့တော့ကိုယ့်ဘက်ကိုလိုက်ကြည့်ရတယ်ကိုယ့်ထက်တီးတဲ့သူတွေအနီးကလိုက်ပြီးတော့ကြည့်ရတယ်သူတို့ဘလို့တီးတော့လိုက်ကြည့်ရင်းရနေပြီးတော့ online ပေါ်ကနေလိုက်ကြည့်ရဲအဲ့လိုကြည့်ရင်းကြည့်ရနေပြီးတော့ဒီလောက်နေထားတီးတိုးတက်လာတယ်တချို့ကဘိုကေတင်တဲ့နေကတာတီးတင်တဲ့နေကပ်ပြီးကောင်းလာတာထင်ကြတယ်ဘာမှောက်ကျွန်တော်မတက်ပါဘူးကြိုးစားအားထုတ်မှုနဲ့ကျွန်တော်ကောင်းလာတာပေါ့အဲ့တော့ကြိုးစားပါကြိုးစားမှုကောင်းတဲ့သူကပါရမီလိုလိုပါသွားတာကြိုးစားတဲ့သူတယောက်ကဒီလုပ်ငန်းလုပ်ရတာမခဲရင်တော့မကြိုးစားပဲနေရင်တော့ခဲရင်တာပေါ့ဗျာသိရမလားအခုကြိုးစားပါမယ်တော့တန်နေတဲ့သူလူလူစင်ပြေးလာအတီးတွေလည်းကောင်းလာဒါကြိုးစားမှုအများနဲ့ရှိတော့မခဲရင်တော့ပါဗျာမကြိုးစားပဲနေရင်တော့ကျွန်တော်အများကြီးကြိုးစားဦးမှာအတန်ရောဆိုရောအခုကိုသားလင်းကိုယုံတခြားသူကမဖြစ်နိုင်လို့ပြောလို့စိတ်သက်ကြသွားကြမလို့ကိုကြိုးစားသိရမလားကိုယုံကြည်မှုရှိမှသာလင်းဒီလူကအောင်မြင်မှုဆိုတာရောက်လာတာ
อาจารย์ตัวเบลล์ได้เราไม่เพี้ยนนะเราเบลล์ได้เนี่ยใส่แต่จ้าว่าไปส่วนเองเราไม่เพี้ยนมาแล้วกูแต่ไม่นี่รูปเพี้ยนจูด้าอยู่อะไรรูปเบลล์แต่สักกับเบลล์ได้เนี่ยมากูเย่ใส่แต่กูเอาส่งที่มันชาไปไหนเนี่ยตามยูรีดีบ่เดี๋ยวมากูได้เนี่ยเบลล์เด็ดตัวขยันจริงจูด้าเอากูเบลล์ใหญ่เช่นสูบยาบ่าวเนี่ยเนี่ยมันเขาวิบ่าวเนี่ยเขาก็บ่าวเนี่ยกูสมมติเนี่ยเช่นสูบยาบ่าวแต่หน้าตาทาร์เรทเห็นนี่ได้เด็กโตได้หลานจีดูบ้างมูดียาบาร์เด็กโตได้บ้างจีดูบ้างเนาะจนเราเลี้ยสียาอีโรมูบ่าวเขาแกบ้างเช่นสูบยาบ้างสูบยาไหมเนาะคงอาพี่เด็กสกาลีดีเด็กเขาอยากจีดูบ้างเนาะแต่ไม่รู้เด็กจนเราไม่รู้สกาลีดีคงอาพี่เด็กเด็กบีดีพี่บาร์เลยเนาะแต่ไม่ขอบีบาร์เขาแกบ้างเดี๋ยวจะไปเรียนเสียชีเนี่ยโอเคก็จีดูบ้านเนาะแกจะเชื่อในเรื่องพวกเราสมัยเนาะน่าจะเชื่อในเรื่องพวกเราลูกบีเมย์โอเคใจดีเดี๋ยวก็เราจะน้องกูไปเชื่อในเรื่องนี้มาจ้ะเนาะนี่เป็นเชื่อในเรื่องที่เชื่อในสมัยเมื่อไหร่เนาะแล้วเมื่อไหร่เราก็แบบแกเนี่ยในสมัยจะมาจ้ะเนาะเป็นคนตายเนี่ยบ้านเนาะจะกูไปเชื่อในเรื่องสมัยเมื่อไหร่เดี๋ยวจะกูไปดิฉันนี่ยังมาก้องหลุดเทียนจ้าแล้วเนาะไอ้มาสูบยาบ้างชาดิฉันนี่เนี่ยจะน้อยแต่ดิแก่เพี้ยมีจีวะอย่างนี้ในวันนี้เขาวิวาเด็กแต่แก่ปาร์มีชิมยาแล้วไปสูบยาไหมเนาะนี่เป็นชิโร่แต่ฉันไม่สูบยาไหมนี่เป็นชิโร่โอมาสูนิลูนิโอชีวานะยังก้องนี่เท่ากันจ้ะตามยูนี่บอกว่าเนาะยังน้อยดีลูกเกิดอาทิตย์พิเศษแล้วผมมันรวยอยู่ที่ยังมันนะเกิดอาทิตย์แล้วผมว่ากูโกดังจูด้ามาเลยที่ยังมันนะเกิดอาทิตย์แล้วผมมันรวยอยู่ที่ยังมันนะน้อยดีเกิดอาทิตย์แล้วผมรอจูด้าอยู่หลายอย่างเลยยังว่าสุกแต่ไม่ดีแต่เราจะรอลูลองยินเสียเพี้ยนเนี่ยวิญญาณมันนะยังไม่ได้มาใจเนี่ยสู้ไม่ยากเลยเนี่ยยังไม่ยากเจ้าละเราวิญญาณมันนะดูเด็กลองยินเสียเพี้ยนตัวอะไรเช่นกันเนี่ยแต่ไม่จนว่าเรื่องมีลองยินเสียเพี้ยนดูแลดีนี่ท่าดีเจ้าละเราวิญญาณมันนะปากแต่ไม่ดีแต่บาปีมันไม่ดีเวลาไหนมาไล่เด็กด้วยมีดูเลยแต่จังนี้เนี่ยต้องสู้เนี่ยอาจารย์มันรู้จักทั้งมือชีบาสว่าด่าลีดีเจ้าละวิญญาณเนาะคนนั้นได้ดองเองเนี่ยชิลูอาบิเลียบาเจ้าตัวกูยแต่งานเราเสร็จแต่ยูนี่ได้จูซ่าแล้วเนาะเช่นสุดายังกังหันเลยเกิดอะไรติดยันรู้บ้างเขาก็แบบจะจูบแบบกูพูดให้กูเช่นเอลินเขาก็แบบกูพูดให้จูบอ่ะเสียเช่นแต่บอกว่าอย่าเจ้าเสียอีเขาก็แบบจูบอ่ะอารมณ์ยูจะเช่นเลยบ้างเนาะแต่ยูนี่ได้เล่าแล้วแบบยังว่าตัวจันโอรุมาดีแต่เราจะรออารมณ์ยูนี่ดีเกิดอะไรได้พี่มาดีบ้านมาดีจ้ะโชว์ดูเรียลลองจ้าละไอพี่พี่จ้ารอพี่พี่รู้มีอ่ะไอที่เช่นว่าเลยกูว่าตัวเดิมว่ะแต่มันสีเหลืองเลยแบบเดียวนะตัวเราไม่แม่เราจะโน่ชิจาระมีอะไรแต่เมื่อกูได้จูด้าอารมณ์มันชีวิตส่วนเนาะทีนี้ถ้าในแต่ละบุตรไม่รวยเราเอากูว่าเลยจูด้าอารมณ์มันชีวิตเราวันใดอะลูลูพี่ละเราเนี่ยเดี๋ยวมันแต่เมื่อกูไปเล่าไปพี่ดีเล่าไปพี่เดียวเบียวดูสุดาเดี๋ยวมันละปีนี้สุดากูเนี่ยรู้มันชีวิตเกิดอะไรปีนี้ปีเดียวสองปีนี้ปีดีปีนี้ปีปีนี้สุดามันกูเล่นอะไรมันกูนั่งจะโน่ปีนี้คุ้มมาพามันไม่โหดดีอ่ะปุ่งที่อ่ะปุ่งมาจะนอนที่เนี่ยมาลงตรงเซปุ่งเราไปชิวไหมปาร์มีปาร์ดาปาร์ดาไปที่เนี่ยที่เนี่ยไปเราปาร์มีปาร์ดาที่เนี่ยส่วนลีลาอะไรอ่ะแต่ปาร์มีปาร์ดาส่วนไม่ดีที่เนี่ยที่มาปาร์มีปาร์ดาจูด้าอะไรแต่คู่เรื่องปาร์มีปาร์ดาลุ่มยังไม่เรื่องจูด้าปาร์มีปาร์ดาตัวเดียวจูด้าทงมุชิมาอ่ะจะนอนจูด้าเลยแต่ปาร์มีปาร์ดาที่เขากองหลังจูด้าเลยที่ที่กองหลังจูด้าเลยแต่คู่เรื่องกองลุ่มยังไม่เอาเลยเพราะส่งที่ส่วนกองมาที่รูปแบบที่ยูสองเป็นมาตัวเดียวคู่ตัวจะนอนปัญญาดีมาเลยรู้ว่าชาติเราชีพไปมาจันโอเตยสองแบบมาเลยกูยงจิมุชีบาร์เลยแล้วสันนั่นดูเลยมาจันโอนิวเนาะยินดีกันเลยวันนี้มีจ้าวแล้วเนาะสันนั่นดูเลยมาจ้าเกี่ยมาเพื่อที่จะยินดีอารมณ์มาบ้านเนาะคุณดูจันโอสันนั่นดูเลยมาจ้าเกี่ยมาย้ายบุชีเลยการนั้นทาราลีดีบ้านเนาะไอสันนั่นดูเลยมาเลยเตยสองมูลีเลยเนี่ยมาบ้านแล้วสูบแบบมาเลยมูเตยสองแบบมาเลยเนี่ยมูจันโอคุเตยสองแบบมาเลยจันโอชูด้านีบ้านกูต้องมีสิ่งอาเกนแบบเนี่ยเอ็กซ์แมูลีเลยมาจ้าเกี่ยมยินดีอารมณ์มาบ้านคุณดูจันโอต้องมีสิ่งอาเกนแบบด้วยจันโอรู้จวนจีเนี่ยปัญญาชินีกีด้าตบ้าชินีเนี่ยบอกเพื่อที่ตัวมาบอกเปล่าเนาะ
တော့အခုမှဘန်ကတော့အကောင်းဆုံးဖြစ်တဲ့နေထားရောက်မှာပေါ့ဗျာနော်ဟောတော့ကျွန်တော်တို့ဘန်ထောင်းနေထောင်းနေဆိုတော့အကောင်းဆုံးဖြစ်တဲ့နေထားရောက်မှာဟောဖြစ်တာကောင်းနေဗျအခုလောလောဆယ်တော့မြူစီစင်ကားကဘန်တော့ထောင်းထားပြီကျွမ်းကျင်တဲ့ပညာရှင်တွေပဲကျွန်တော်တို့စူးစီးဖို့လိုသေးတယ်သိရမလားကျွမ်းကျင်တဲ့အဲ့လာမှာဘာအောင်ဆိုကျွန်တော်တို့ကဒီဖြော်ပြရမှာသိရမလားအဲ့ခံရမှာဆိုပရိသတ်တွေစိတ်ကြိုက်ဖြစ်ဖို့လိုတယ်အဲ့တော့ဘန်မှာအကောင်းဆုံးဖြစ်အောင်တော့လုပ်ကြမှာပေါ့ဗျာသိရမလားအဲ့ကြောင့်မလို့ဘန်တော့ထောင်းပြီးသွားပြီတကယ်ကိုကျွမ်းကျွမ်းကျင်ကျင်နဲ့ဟွာဖြစ်သွားမှာဒါမှပဲပြိတ္တတွေကသဘောကျမှာလीဗျာသိရမလားဒါမှလည်းပြိတ္တကသဘောကျမှာလीအဲ့တော့ဘန်ကြီးတော့ထောင်းတာကြီးပြိတ္တကိုစိတ်ကြိုက်ဖြော်ပြီးဧခံနိုင်မှုတွေကကျွန်တော်တို့ရဲ့ညီကိုတွေကစူးစမ်းအားထုတ်မှုနဲ့ပြရမှာအဲ့တော့ညီကိုစိတ်တိုင်းနဲ့ကျွန်တော်တို့ဘန်ရှီတက်ကမှာတော်မြူစီစင်ဂါကင်းဆိုတဲ့အတိုင်းပဲအကောင်းဆုံးဖြစ်အောင်ကျွန်တော်တို့စူးစမ်းရမှာဒီဘန်အောင်ပေါ့နော်အပီပြင်ဖြုတ်ကမှာဆရာချင်းပဲအင်းအဲ့တော့ကျွန်တော်ရဲ့ဘိုကယ်လေးနဲ့ဒါကြောင့်လေးလာရတာပေါ့နော်ဘန်တော့ထောင်းပြီးသွားပြီပြိတ္တတွေနဲ့ပြီးပြင်ဖြုတ်ကြတော့မယ်ဆိုတော့အတန်ကြီးရဲကောင်းအောင်နေမှာအကိုပိုင်တချင်းနေကြီးဖြုတ်မှာတော့မြူစီစင်ဂါကင်းရတာအကောင်းဆုံးဘန်ပါတယ်ကျေးဇူးပါဗျာနော်ကျွန်တော်ရဲ့ဘန်ကိုအခုလိုသဘောကျတဲ့အတွက်ကျေးဇူးပါအခုမှကျွန်တော်ရဲ့ဘန်လေးကတော့နာမည်ပေးလိုက်တာပေါ့နော်အကောင်းဆုံးဖြစ်တဲ့နာမည်လေးဖြစ်သွားအောင်ပေါ့မတူထူးခြားတဲ့စမ်းတဲ့နာမည်လေးဖြစ်သွားအောင်တော့မြူစီစင်ဂါကင်းဆိုတဲ့ဘန်လေးပေးတာပါအဲ့လာလေးကတော့ကျွန်တော်လည်းသဘောကျလို့ပေါ့ဗျာနော်တော် music singer king ဆိုနာမည်လေးကလည်းလာတယ်အရောတချင်းလေးတွေဆိုမယ်ဗျာတခြားတချင်းတွေရောအများကြီးအောင်ပါဗျာနော်အဲ့တော့ကျွန်တော်တချင်းတွေကိုလည်းအဓိကတော့အဲကျွန်တော်ရဲ့ဆရာတွေနဲ့ပဲအဲ့ဒီနော်ကျွန်တော်တို့ဘန်ဆရာတွေနဲ့ပဲကျွန်တော်တို့တချင်းတွေကိုမြဲတိုက်ပြီးပြီးဆိုမှကျွန်တော်တို့ကပရိသတ်ကိုစူပြပါပါကျွန်တော်ရဲ့ဘန်နဲ့ပေါ့နော်ကျွန်တော်တချင်းတွေပေါ့အားကြိုင်တော့ကျွန်တော်ရဲ့ vocal တွေကျွန်တော်ချပြမှာပေါ့ကိုမျိုးလိုက်ဝင်တဲ့ဟုတ်ကဲ့ပါကျေးဇူးပါဗျမလေးကားနဲ့အားပေးနေပါတယ်တဲ့ဟုတ်ကဲ့ပါကိုအတန်းစီကျေးဇူးပါဗျဒီချိန်နေတော့မဖြုတ်ဘူးလားတဲ့ဟုတ်ကဲ့ပါကျေးဇူးချိုးစားအောင်ပါဗျနော်ပညာရည်တောင်းများနေပြီကျွန်တော်ပညာရည်တအားစုံနေမရတာဆိုကျွန်တော်မိမပဲရှိရတယ်ကျွန်တော်မရတာဆိုလို့ထမင်းချက်လည်းကျွန်တော်ဖြစ်တာပဲကျွန်တော်အိမ်မှာဆိုလို့ကိုယ့်ဘက်ကိုထမင်းချက်ကတာပဲเนาะစုံနေရက်ဆိုတာကြိုက်တယ်တဲ့ဟုတ်ကဲ့ပြကျေးဇူးပါကဲရက်ဆိုတာကြိုက်တဲ့သူတွေတော့ရက်ပြင်းစားတဲ့ဘုလို့ကင်ပေးလိုက်မယ်ဗျာเนาะရက်ကတော့ကျွန်တော်ကြိုက်တယ်ရက်သချင်းနေကြရင်တော့ကျွန်တော်ပြိတ္တတွေသဘောကျမှာပါရက်သချင်းနေနောက်ကြရင်တော့ထုတ်ပြီးဦးမှာပေါ့ဖြည်းဖြည်းချင်းပေါ့ဗျာเนาะရက်တဲ့ပုံစံကတော့ကျွန်တော်ရဲ့ပူကဲနဲ့တော့လိုက်မယ်လို့ကျွန်တော်ရက်ပုံစံတွေကတော့ကျွန်တော်တန်နဲ့ပူကြိုက်တယ်တချင်တခြားသချင်းနေနဲ့လိုက်ပါတယ်မြမတန်နဲ့လိုက်တယ်ဘောတချင်းနေနဲ့လိုက်တယ်ကျွန်တော်ရဲ့အတန်ဘလို့ဖြစ်တော့ဆိုအကုန်လုံးလိုက်နေတာပါရမီပါတော့ကြောင့်ကုံဆူနိုင်နေအဲ့မဲ့ကိုကိုကတော့မြဲကျိုးစားမှာပဲဗျာသိရမလားကိုကိုပါရမီပါတယ်လို့လည်းပြောလို့မရအောင်ကျိုးစားရမှာပဲပါရမီပါတဲ့သူလည်းကျိုးစားရတာပဲကျွန်တော်ရော့ဆိုလည်းလိုက်တယ်မြန်မာတန်လည်းလိုက်တယ်ရက်လည်းလိုက်တယ်ဟစ်ဖော့လည်းလိုက်တယ်သိရမလားအကုန်လုံးကျွန်တော်ကကုံဆူနိုင်နေတယ်ဗျာနော်အဲ့ဒါတို့ချက်ပါတော့ကျွန်တော်ကိုကျွန်တော်တော်တော်အန်အောနေတယ်ပါတင်နဲ့မှမတဖက်နဲ့ကိုအတန်ကောင်းတာပေါ့ပါရမီပေါ့ဗျာသိမလားကဲတဘောနောက်ဆိုပေးမယ်နော်ဘရက်တောင်းဆိုတဲ့သူတွေပေါ့ဗျာရောသချင်းတွေကတော့လောလောဆယ်စင်မြင့်ဘော်ကကြားလို့နော်ရောသချင်းကစင်မြင့်ဘော်ကကြားလို့ရေးထားတာရှိရယ်စင်မြင့်ဘော်ကကြားနော်အသချင်းလေးရောသချင်းလေးပေါ့နော်စင်မြင့်ဘော်ကကြားလေးဆိုသချင်းလေးတွေရှိပါတယ်နော်အဲ့ဒါလေးနောက်ကြမှာထုတ်ပေးမယ်ဗျာနော်လောလောဆယ်အခုရက်တောင်းထုတ်တဲ့သူတွေရက်ဆိုပေးမယ်အလင်းအောင်ရသွားပြီကွက်တီပဲကဲရက်တချင်းလေးတော့တော့ကျွန်တော်ဆိုပေးပါမယ်နော်ရက်တချင်းလေးတပုတ်ဆိုပေးမယ်ဆိုတော့ကျွန်တော်ရက်ထဲကနေပဲတချင်းဆိုပေးရမှာဆိုတော့ပထမဆုံးရှင်းပြီသွားဆိုတော့ရက်လေးအတချင်းစာသားလေးတွေကတော်တော်လေးဂယုဏတက်စရာကောင်းတယ်အတချင်းလေးကျွန်တော်ဆိုပေးမယ်အတချင်းလေးကတော်တော်ကြိုက်တဲ့ထဲမှာပါရင်နောက်ကြတော့အတချင်းလေးလည်းကျွန်တော်ထုတ်ပေးရုံပဲဗျာနော်အစာသားလေးတော်တော်ကြိုက်တယ်ပထမဆုံးရှင်းပြီးသွားစာသားလေးရောက်ပြောရမယ်ဆိုရင်ဘလိုလေးမှမလို့ခယုနာတက်เสียစာသားလေးဖြစ်အဲ့လားလေးလောလောဆယ်ဆိုပြီးတော့မယ်ဗျာနော်ခုကြည့်နေတဲ့သူတွေလည်းနားနားဆောင်တာဆင်ကြီးပေါ့ဗျာနော်အတချင်းလေးရဲ့စာသားလေးတွေပေါ့တော်တော်ကြိုက်တယ်အတချင်းလေးကျွန်တော်ကြိုက်တဲ့တချင်းလေးပေါ့နော်ဒါပြိတ္တတွေကိုနားထောင်နေခြင်းလို့ကျွန်တော်ဆိုပြလိုက်တော့မယ်ဗျာနော်ပထမဆုံးရှင်းပြီးသွားဆိုတဲ့တချင်းလေးပေါ့ဗျာနော်ဒါတချင်းလေးပေါ့စာသားလေးတွေလည်းတော်တော်စမ်းနေအခုရေးတဲ့စာသားလေးနဲ့တော့နည်းနည်းတော့ကွဲတယ်ဗျာဒီခုစာသားလေးကတော့ရှင်ကျစ်တိမ်မွေတဲ့စာသားမျိုးလေးတွေအဲ့နဲ့ရှားတယ်အဲ့လိုသချင်းမျိုးတွေရေးရတာလည်းနည်းနည်းလေးအုံနောက်စားတယ်ဒီလိုသချင်းမျိုးတွေအကြောင်းတ
တော်ကျူးစားရည်လိုက်ရတယ်အဲ့ဒါလေးကျွန်တော်ဆိုပေးပါမယ်နော်တောင်းဆိုလာတဲ့ဆိုတော့ပထမဆုံးချစ်မိသွားဆိုတော့သာသာဆန်းလေးဆိုပေးလိုက်ပြီကျွန်တော်သိရှင်းလေးတွေ့လိုက်တဲ့ချိန်လေးခဏဆိုမလို့ထားသူကြီးကပါလေနဖာမဘကွက်ကြလေးရှေကာတာမြန်မာဆန်လေးသူဝေကာချင်းချေကာသူရဲ့လာဟောဒီကောင်နှလုံးသားရဲဆိုမှုသွားခဲမိန်ကလေးရာပြည့်စုံတဲ့သူရဲ့လာကိုစားရဖွဲလို့မမီပါဗျာခိုတိတ်ကကုသိုလ်ကြောင့်လာရဲ့လောနာမိန်ကလေးရာယောက်ျားလေးများလဲသူအလာမှာကြွေကုန်ကြအဲ့ဒီတဲ့ကျွန်တော်လဲပါရှင်နေမိတာမိန်ကလေးရာဘဝတသက်စာရှင်မိသွားနေဟာမိုးဘောကနဲ့သမီလာခေါ်ဒီကောင်ရဲ့ဘယ်ဘချမ်းတနေရနေရယူလို့ထတဲ့ရင်ဒိန်နဲ့ရင်းနဲ့မှာပြေစုံနေသူရဲ့အလားယောက်ျားလေးများလဲကြွေကုန်ကြအဲ့ဒီထဲကျွန်တော်လဲပါမြင်မြင်ချင်းမိန်ကလေးမှပထမဆုံးချစ်မိသွားနောက်တော့တပိုက်တော့မဆူပြလိုက်တော့ဘူးဗျာနော်တပိုက်တပုတ်လုံးဆူပြလိုက်နည်းနည်းလေးရိုးသွားလိမ့်မယ်သိရမလားကိုသချင်းလေးတွေလည်းကိုကတမိုးထားအောင်ပါလေသိရမလားတပုတ်လုံးဆူသွားရိုးသွားလိုက်မယ်သချင်းလေးနောက်တပိုက်ကလည်းတော်တော်ကောင်းပါလေအဲ့မဲ့တပုတ်လုံးတော့မဆူပြတော့ပါဘူးသချင်းကဒါအခုလောလောဆယ်အကျမ်းမရှိသေးတာဗောနော်ဂီတာနဲ့ပဲဆူပါစတူဒီယိုသွင်းလိုက်ဒီတဲ့အစားတရားတော့ကောင်းပါမှာအကျမ်းတော့မှဒီလောကောင်းနေတော့မစင်စားတော့နဲ့အဲ့တော့တချို့စတူဒီယိုသွင်းပြီးမှကောင်းနေတယ်နဲ့အပြင်မှလည်းကျွန်တော်တို့ရဲ့တန်တွေကကောင်းတာပဲသိရမလားစတူဒီယိုကောင်းတယ်ဆိုအပြင်မှာကောင်းလို့စတူဒီယိုမှာကောင်းတာအစတူဒီယိုမှာဘယ်လိုလဲကောင်းမှာအတန်ဟောပါရမီဖာနေတာအပြင်မှာလည်းကောင်းတာပဲဒီတန်ပဲအပေါ်၄50လောက်တထိုင်နဲ့ဆိုပြလို့ရတယ်အတန်ကြောက်ဖို့ကောင်းတယ်ကျွန်တော်ရဲ့တန်ကဘယ်လောက်ဆိုဆိုဝင်တယ်လို့မရှိဘူးပါရမီကြီးကကြောက်ဖို့ကောင်းတာတယောက်ပဲရှိရတာကျွန်တော်ပဲနှစ်ယောက်မရှိဘူးအားကြောင့်မလို့ဒီကြားစီရောကစတူဒီယိုမှာသွင်းလို့ကောင်းတယ်ထင်တာအပြင်မှာလည်းကောင်းတာပဲအပြင်မှာကောင်းလို့စတူဒီယိုမှာကောင်းတာပေါ့ဗျာသိရမလားစတူဒီယိုမှာကျတော့နည်းပပလေးလူပါလေးပါကျော်အော်တဲ့နေရာတနေရာနေနေရာလောပြန်ဆိုလိုက်တယ်ဘာမှမခေယူစတူဒီယိုကျပိုကောင်းသွားတာဟုတ်အပြင်မှာလည်းကောင်းတာပဲလေအားပေးနေပါတယ်ဟုတ်ကဲ့ပါဗျာကျေးဇူးပါဗျာအရှုံးမပေးနဲ့ကြိုးစားဆုံးတာကျွန်တော်တစ်ခေါက်ဆိုပြီးသွားပါပြီဗျာနော်အတချင်းကဘာတမ်းပါချင်းအင်းနဲ့ထွက်ဖို့လို့ရှိသေးရဗျာနော်လောလောဆယ်ကျွန်တော်တချင်းအင်းလေးတွေထပ်လုပ်ပေးအောင်မယ်ဗျာနော်အလုံးစော်အဲ့အချုံမပေးနဲ့ကြိုးစားလဲတော်တော်လေးကိုပရိသတ်တွေတော်တော်သဘောကျခဲ့တယ်တော်တန်းနဲ့ဆင်းတဲ့ဒီကိုကျွန်တော်တော်တူးနံပါတ်1ကိုကျွန်တော်ကချိတ်ခဲ့တယ်နော်တကယ်အစိုးတော်တွေကြားထဲမှာကျွန်တော်တချင်းနံပါတ်1ချိတ်ခဲ့တယ်အဲ့ဒီလူလူအဲ့လူဆိုတာတချင်းကတကယ်အစိုးတော်ကြီးတွေကြားထဲမှာကျွန်တော်တချင်းနံပါတ်1တော်တန်းဆင်းဝင်နေပေါ့ဗျာနံပါတ်1မှာရောက်တယ်ကျွန်တော်ထိမှတယောက်ပဲရှိတယ်အဲ့ဒီနေထားရောင်ဟိုကြိုးစားရတယ်နံပါတ်1ထီအောင်ကျွန်တော်တို့ကချိတ်ခဲ့တယ်တချင်းဘဘွားတော့ချုံမပင်းတဲ့တခြင်းဆိုလည်းတော်တော်လေးသဘောကျနေတတ်ပြီးတော့တော်တော်လေးကိုပရိသတ်ရင်နဲ့ထိတဲ့တခြင်းကြီးခုလာအောင်မဲ့လူဖြစ်ရကျွတ်တဲ့လူသားအားကြိုင်တော့ကျွန်တော်အကုန်ဖြန့်မှာဒီလေးကဘာဆိုဆိုပါရမီပါပြီးသားဆိုတော့လည်းဘာမှမပြောလို့ဟုတ်ကဲ့ဗျာကျေးဇူးပါဗျာကျွန်တော်ကိုပိုင်တခြင်းနေဆိုတော့လည်းကျွန်တော်အတန်ကောင်းနေဗျာနော်ကျွန်တော်ကိုပိုင်တခြင်းနေကြောလည်းကျွန်တော်ကပင်ကိုယ်တန်လေးကရှိနေတော့ကြောကျွန်တော်ရဲ့ကိုပိုင်တခြင်းနေဆိုတော့လည်းကျွန်တော်ကကောင်းနေတာပဲဗျာခုကြောဂီတာပတ်ပါလေးလာလိုက်တော့ကြောကျွန်တော်ကပါဖက်ဖြစ်သွားအဲ့လိုပါနော်ဂီတာဘက်ပါတီးတက်လိုက်တော့ကျပါရမီကပူပြောင်မြောက်သွားတာဗျာရင်တော့ဂီတာမတီးတက်ပဲနဲ့ကောင်းတာအကောင်းကြီးမဟုတ်ဘူးဗျာရင်ကအတန်တက်တိုင်းအခုကောင်းလာတယ်ဆိုဂီတာတီးတက်သွားတယ်ကီးတွေပါရင်ခွဲခြားတက်သွားရင်တော့ဆိုကီးမသိဘူးဥမာတခြားဟိုပါဖြစ်ပြီးဆိုဒီကီးနဲ့တီးလိုက်ပြီဒီကီးနဲ့ပဲကျွန်တော်တို့ကစိုးလိုက်တာကိုယ်အတန်နဲ့ကီးနဲ့ကိုက်လာဆိုမသိဘူးလူတယောက်မှာကိုယ်အတန်နဲ့ကိုက်တဲ့ကီးနဲ့ကိုပြန်ချင်းဆိုရတယ်ကိုယ်အတန်နဲ့မကိုက်တဲ့ကီးနဲ့ဆိုမီဘယ်တော့ပဲကောင်းတယ်ပြောပြောကီးကမရတော့ကျွန်တော်ဒီလိုလေးတွေရှိတာပေါ့ဗျာเนาะပညာတပါလေးတွေဆိုတာလိလမှုလေးတွေอ่ะရှိတယ်ဗျကိုယ်တန်နဲ့ kait တဲ့ကြီးနဲ့ဆိုမှကိုယ်တန်အဆင်ပြေတာမ kait တဲ့ကြီးနေကျွန်တော်တို့တင်းဆိုလို့မရအောင်ကျွန်တော်မှမဟုတ်ဘူးသိရမလားဒီလောက်ပါရမီပါပါမရအောင်ကိုယ်တန်နဲ့ light ကြီးကိုကိုယ်ကိုယ်တိုင်ချိန်တက်ကြတယ်ဒါလေးတွေอ่ะပညာလေးတွေတပါလေးတွေပေါ့ဗျာသိရမလားအဲကြောင့်ကြိုးစားအားထုတ်မှုလေးတွေကိုကြိုးစားကြပါလို့ကျွန်တော်တို့ပြောချင်ပါတယ်